အားလုံးပဲမင်္ဂလာပါကျွန်တော်ကတော့တမင်ဦးဖြစ်ပါတယ်ခင်ဗျပြီးခဲ့တဲ့ episode မှာတော့ information literacy ဆိုတာဘာလဲဆိုတာကိုဆွေးနွေးတင်ပြခဲ့ပြီးဖြစ်ပါတယ်ဒီနေ့ episode 2မှာတော့ information literacy ရဲ့အခြေခံအကြအဆုံးဖြစ်ပေမဲ့လူအများဆုံးရောထွေးနေတဲ့အကြောင်းအရာတစ်ခုကိုပြောပြချင်ပါတယ်အဲ့ဒါကတော့ information နဲ့ opinion ဘယ်လိုကွာခြားသလဲဆိုတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ကျွန်တော်မိတ်ဆွေတွေကိုမေးခွန်းတစ်ခုမေးချင်ပါတယ်ဒီနှစ်ရန်ကုန်မှာမိုးရွာတဲ့ရက်အရင်နှစ်ထက်ပိုများတယ်ဒီစကားဟာ information လား opinion လားနောက်တစ်ခုဒီနှစ်ရန်ကုန်ရာသီဥတုကအရန်ဆိုးတယ်ဒီစကားကရော information လား opinion လားလူတော်တော်များများကဒီနှစ်ခုကိုအတူတူပဲလို့ထင်တတ်ကြပါတယ်ဒါပေမဲ့တကယ်တော့မတူပါဘူး information ဆိုတာဘာလဲinformation ဆိုတာအထောက်အထားနဲ့စစ်ဆေးနိုင်တဲ့အချက်လက်တွေဖြစ်ပါတယ်။မှန်တယ်၊မှားတယ်ဆိုတာကိုအခြားသူတွေလည်းလိုက်ပြီးစစ်ဆေးနိုင်ရမှာဖြစ်ပါတယ်။ဥပမာရန်ကုန်မြို့ရဲ့လူဦးရေဟာ9 သန်းကျော်ရှိတယ်။ရေဟာ100 ဒီဂရီစင်တီဂရိတ်မှာစူတယ်။2020ခုနှစ်မှာ COVID-19 ကမ္ဘာတဝန်းပြန့်နှံ့ခဲ့တယ်။ဒီအချက်တွေကိုစင်အင်သုတေသနမှတ်တမ်းတွေနဲ့စစ်ဆေးနိုင်ပါတယ်။ဒါကြောင့် information ဖြစ်ပါတယ် opinion ဆိုတာဘာလဲ opinion ဆိုတာလူတစ်ယောက်ရဲ့အမြင်သဘောထားအကဲဖြတ်ချက်ဖြစ်ပါတယ်ဥပမာရန်ကုန်ကနေဖို့အကောင်းဆုံးမြို့ပဲဒီအစိုးရကအရန်တော်တယ်ဒီရုပ်ရှင်ကအရန်ကောင်းတယ်ဒီလိုစကားတွေကိုမှန်တယ်မှားတယ်လို့သိပ္ပံနည်းကြမစစ်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့တယောက်အတွက်ကောင်းတဲ့ရုပ်ရှင်ဟာနောက်တစ်ယောက်အတွက်မကောင်းနိုင်လို့ပါ opinion ဆိုတာအမြင်တွေဖြစ်ပြီးတော့ information ဆိုတာအချက်လက်ဖြစ်ပါတယ်လူတွေဘာကြောင့်ရောထွေးတာလဲဒီနေရာမှာအရေးကြီးတဲ့ပြဿနာတစ်ခုရှိပါတယ် opinion ကို information ပုံစံနဲ့တင်ပြတာဖြစ်ပါတယ်ဥပမာဒီမူဝါဒဟာနိုင်ငံကိုပျက်စီးစေတယ်ဒီစကားကိုကြားလိုက်ရင်အချက်လက်လို့ထင်ကြပါတယ်ဒါပေမဲ့ဘယ်အချက်လက်ပေါ်အခြေခံပြီးပြောတာလဲဘယ်အထောက်အထားရှိလဲဆိုတာမပါသေးပါဘူးဒါကြောင့်ဒီလိုမျိုးပြောစကားတွေရေးသားချက်တွေကို opinion ဖြစ်တယ်လို့ပြောနိုင်ပါတယ်တကယ်တမ်းမှာတော့စောင်းပါးတွေသတင်းတွေနိုင်ငံရေးဆွေးနွေးမှုတွေမှာ information နဲ့ opinion ဟာရောပြီးပါနေတတ်ပါတယ်ဥပမာဘတ်စကားက200ကျပ်ကနေ400ကျပ်တိုးသွားတယ်ဒါက information ဖြစ်ပါတယ်ဒါဟာပြည်သူတွေကိုထိခိုက်စေတဲ့ဆုံးဖြတ်ချက်ဖြစ်တယ်ဒါက opinion ဖြစ်ပါတယ်ပထမစာကြောင်းကိုစစ်ဆေးလို့ရပါတယ်ဒုတိယစာကြောင်းကတော့သုံးသပ်ချက်ဖြစ်ပါတယ်နိုင်ငံရေးမှာလူတွေအငင်းပွားကြတာရဲ့အကြောင်းအရင်းတစ်ခုက information နဲ့ opinion ကိုမခွဲခြားနိုင်လို့ဖြစ်ပါတယ်တစ်ဖက်က opinion ကို first လို့ထင်တယ်နောက်တစ်ဖက်ကသူ့ opinion ကို first လို့ထင်တယ်အဲ့ဒီအချိန်မှာဆွေးနွေးပွဲကအချက်လက်အခြေပြုဆွေးနွေးမှုမဟုတ်တော့ပဲယုံကြည်ချက်အခြေပြုအငင်းပွားမှုဖြစ်သွားပါတယ်။သတင်းတစ်ခုဖတ်တဲ့အခါဒီမေးခွန်း၃ခုကိုကျွန်တော်မိတ်ဆွေအနေနဲ့မေးစေချင်ပါတယ်။၁ဒါဟာအချက်လက်လားအမြင်လား။၂အထောက်ထားပါသလား။၃အခြားအရင်းမြစ်တွေကလည်းအတည်ပြုလား။ဒီမေးခွန်း၃ခုထဲနဲ့သတင်းမှားအများကြီးကိုရှောင်လွှဲနိုင်ပါတယ်။ information literacy ရဲ့အဓိကအကြီးပဲချက်ကလူတွေကိုဘာယုံရမယ်ဆိုတာသင်ပေးတာမဟုတ်ပါဘူးဘလို့စဉ်းစားရမယ်ဆိုတာသင်ပေးတာဖြစ်ပါတယ် opinion ရှိတာမမှားဘူးလူတိုင်းမှာ opinion ရှိတယ်ကျွန်တော်မှလည်းရှိတယ်နားထောင်နေတဲ့မိတ်ဆွေတွေစီမှာလည်းရှိတယ်ဒါပေမဲ့ opinion ကို opinion လို့သိဖို့ information ကို information လို့သိဖို့အဲ့ဒါကအရေးကြီးပါတယ် opinion တိုင်းဟာ information မဟုတ်ပါဘူးဒါပေမဲ့ကောင်းမွန်တဲ့ opinion တစ်ခုဟာမှန်ကန်တဲ့ information တွေပေါ်မှာအခြေခံထားရမှာဖြစ်ပါတယ်။ episode 3မှာတော့ first beliefs rumor နဲ့ propaganda ဆိုတာဘာတွေလဲဘယ်လိုကွာခြားတယ်လဲဆိုတာကိုဆက်လက်မျှဝေပေးသွားမှာဖြစ်ပါတယ်။အခုလိုအချိန်ပေးပြီးနားဆင်ပေးကြရတဲ့ကျွန်တော်မိတ်ဆွေတူးချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။